ပြီးတော့ဒီရပိုင်းလက်အကိုဆိုင်ငယ်ကြီးအရင်စီးနေတာအဲ့တော့အမရောအမကိုယ်တိုင်လည်းပဲဒါပေးတာဆိုင်ငယ်လေးနော် surprise အဲ့တော့အခုရောအခုထိန်းလို့ရသေးတာဆိုင်ငယ်ပဲတော့ရောက်စီးခြင်းတယ်အမကတော့မစီးဘာမှမပြောပါဘူး तू ကအရင်စီးခြင်းတယ်အရင်တည်းကပြောတယ်ဒါပေမဲ့စိတ်တော့ပူတာပေါ့နော်ဆိုင်ငယ်စီးရတော့ပြီးတော့ရန်ကုန်မြို့ကလည်းစီးလို့မရတယ်ဘာညာဆိုတော့ဒါပေမဲ့ဟိုတေချာတစ်ခုပဲမှာထားလိုက်တယ်ဆိုင်ငယ်စီးမယ်လို့ချိန်ထားရင်ဘာမှမတော့ပါဘူးလို့ပြောထားတယ်အဲ့တစ်ခုပဲလိုက်လို့ပြီးကျန်တာကတော့ရတယ်လို့ကိုယ်လည်းအဲ့တော့မစီးနိုင်ဘူးကအခုပြောမယ်ဆိုတော့စီးတကယ်စီးရတဲ့ခါကျတော့အခုဒီမှာအခုဟိုအခုအဝေးဆုံးစီးမှုတာတရားနေမိုးအင်းပေါ့မိုးအင်းကိုစီးမှုတယ်ဟိုမေမန္တလေးကနေမေမျိုးကိုစီးမှုတယ်ပေါ့နော်အသွားပြန်အဲ့လိုမျိုးအဲ့လောက်တစ်ပို့ပြီးတော့မစီးနိုင်ဘူးအပြီးတော့ဟိုလိုမျိုးကောက်ကန်ငင်ကဟိုသွားဒီသွားစိုက်ကယ်နဲ့ထွက်သွားရတော့အောင်လဲဒီမှာရာသီဥတုအဆင်မပြေဘူးအဲ့တော့ဟိုမစီးပြပါမစီးပြညနေပဲကြတော့လေตัวอเปลี่ยนถั่วไปဆိုเนเนเอယောက်ျားလေးပါတာပါပေးရလေးပါလေးတောက်ချင်းပြုတ်ရင်ဆိုင်ကင်းเนี่ยအဆင်မပြေဘူးဆိုတော့မထွက်ဖြစ်ဘူးအဲအဲ့လိုမျိုးပေါ့အဲဒါပေမဲ့အခုစီးချင်းမနဲ့စောစောထားစီးတယ်ဟိုတင်းငွေနေမနဲ့အခုပေါ်တာတွေပါနေအဲ့မှာရွှေပြည်တို့ဘာတို့ပဲဟိုဆိုင်ကင်းလေးစီးရင်ね breakfast စားပြီးတင်းငွေနေစကားပြောချိတ်လို့တာပေါ့เนาะဆိုင်ကင်းเนี่ยဆိုင်ကင်းစီးတဲ့ခါနဲ့ချိတ်လို့တာပေါ့အဲ့ပြီးတော့ပြန်လာအဲအဲ့မျိုးလေးတော့အဲ့တည်းလည်းပူကြီးမစီးနိုင်ဘူးအမကအကိုအဲ့ဆိုင်ငယ်လေးပေးပြတာတော့ဘယ်လိုကြောင်းလဲကိုကအရင်ကထားလို့လားအမကအရင်နေ့ကတော့သူလည်းပူစားရဲအဲ့ဒါပြီးတော့ပူစားတာအမကလည်းမသိကြအောင်စောင့်နေရပါတော့မသိကြအောင်စောင့်ပြီးတော့အဓိကတော့ဟိုကဒူကာရီကကိုသားနီကို brand ambassador လုပ်မယ်ဆိုတဲ့အချိန်မှာအမနဲ့သူတို့နဲ့တိုင်ပင်ပြီးတော့အဲ့ဒါ surprise လုပ်ကြတာဟုတ်ကိုကအဲ့လိုပစ္စည်းတွေတော်တော်စိတ်ဝင်စားတယ်ဂျင်းရီပေါ့နော်ကားတွေဆိုလည်းကျွန်တော်ရှေ့မှာလည်းပြီးတော့ကားတွေဆိုလည်းကိုတခုပြီးတခုကိုစိတ်ဝင်စားတာလေးတွေရှိတယ်အပေါ်မှာအမကလိုက်တားရတာမျိုးရှိလားဘယ်လိုရှိလဲဂျင်းရီပေါ့ကားတွေဆိုင်ကယ်တွေကိုစိတ်ဝင်စားတယ်မင်းမတားပါဘူး तू ကဟိုစိတ်တော့စိတ်ဝင်စားပါရဲ့ဒါပေမဲ့စီကဲရှိပါရဲ့သူလိုချင်တာလေးတွေပါလေးဆိုလဲဟိုဟိုဖြစ်နိုင်ချေရှိတဲ့ဟာလေးတွေပဲပူဇာတာပေါ့နော်အရင်ဟိုအောင်ဖြစ်နိုင်ရုံဆိုလဲမပူဇာပါဘူး तू อ่ะအေးစေးပါဆိုတော့ဟိုအရင်မဟုတ်ပါဘူးဒါပေမဲ့အမကလည်းကားဆိုရင် तू ကြိုက်တယ်ဆိုရင် तू ကြိုက်တဲ့ကားကိုပဲပေးဝယ်တာပေါ့နော်အမကတော့မရွေးတော့ဘူးလေအဲ့ဒါတော့ तू ဟိုပေးထားတာပေါ့အဲ तू အခုရေးပေးတာ तू ကြိုက်တာပဲဝယ်အမကအဲ့ဒါစီးလိုက်တာပေါ့ဟုတ်အခုကအမအမကရောဘယ်လိုလဲအခုစိတ်ဝင်စားတာကတော့အမဖြစ်ပြီးအမရောဘယ်လိုလဲဘာတွေစိတ်ဝင်စားတယ်ဘာတွေစပရိုက်စ်ပါလေလို့ပြရတူကတော့ तू မိန်းကလေးအသုံးဆောင်နေစိတ်ဝင်စားတော့ तू ကြိုက်တာပေါ့ဒါပေမဲ့လည်း तू လည်းအဲ့လိုအခုကကိုအောင်ကိုရရပို့ဒီဟိုဟာဖြစ်နေတဲ့အချိန်ဟိုတာသမီးတွေနဲ့ဒီဘဝကို strike လုပ်နေတဲ့အချိန်မှာဆိုတော့ဟိုဒီအားလုံးကလိုချင်တာတွေရှိပြီမဲ့လည်းထင်းထင်းသိမ်းသိမ်းပဲပေါ့နော်ဟိုဟိုဥမာ तू ကြိုက်တဲ့ဟာတွေဈေးကြီးတယ်ဆိုလို့ချင်းလည်း तू မြူချတာလေအဲ့လိုမျိုးလေးအဲ့လိုမျိုးလေးပဲဖြစ်သွားပြီမိဘတွေဆိုရဆိုတော့အဲ့လိုဟုတ်